Excel ကိုသုံးပြီးပုံသင်နည်းတွေဖြည့်ရှင်းတဲ့အခါမှာသတိထားရမယ့်အချက်ရှိတယ်။ Excel မှာသူ့အကွက်ကလေးတွေကွက်ချင်းစီမှာသူ့ဟာနဲ့သူလိပ်စာလေးတွေရှိတယ်။ဥပမာဒီအကွက်ဆိုလို့ရှိရင် E8 column E နဲ့ row 8ရဲ့ဆုံရမှာရှိတယ်လို့ပြောတာ။ဥပမာဒီအကွက်ဆိုရင် A1 column A နဲ့ row number 1မှာဆုံတဲ့နေရာရှိတယ်လို့ပြောတာ။ဥပမာဒီအကွက်ဆိုလို့ရှိရင် C9 column C နဲ့ row 9နဲ့ဆုံတဲ့နေရာမှာရှိတယ်လို့ပြောတာအဲ့တော့ formula တွေကိုသုံးတဲ့အခါ formula ရဲ့လိုအပ်ချက်အရာတစ်ခါလေကိန်းဂဏန်းတွေကိုလက်ကရိုက်ထည့်လိုက်မယ်ခါတလေကိုလိုအပ်တဲ့အကွက်တွေကို click ရိုက်ပြီးသုံးမယ်ဥပမာဒီဟာဆိုလို့ရှိရင်ဒါ pencils ခဲတံတွေဝယ်တဲ့အခါမှာဘယ်လောက်ကျမလဲလို့တွက်ထားတယ်ဘယ်လောက်ကျမလဲဆိုတော့အရေးအတွက်ဖြစ်တဲ့5နဲ့တန်ဖိုးဖြစ်တဲ့2နဲ့ကိုမြောက်ထားတယ်5ဆိုတာကဘယ်မှာရှိလဲလို့ဆိုတော့ B3 မှာရှိတယ်တန်ဖိုးကဘယ်မှာရှိလဲဆိုတော့နံပါတ်2က C3 မှာရှိတယ်ဒါဆိုလို့ရှိရင်ဒီဟာကိုကြည့်လိုက်အောင် B3 မြောက် C3 ဆိုပြီးပြောထားတယ်ဒါဆိုရင်သူရဲ့ address တွေကိုသုံးထားတာပေါ့အဲ့တော့ဒီအောက်ကအကွက်တွေကကြတော့ formula ကိုထပ်ပြီးတော့ကိုကရိုက်တာမဟုတ် click တာမဟုတ်တော့ဘဲနဲ့ဆွဲချလိုက်တယ် Excel က automatic ထည့်ပေးတာဖြစ်တယ်ဒီအကွက်အတွက် B3 C3 ကိုတွက်ထားပြီးတော့ဒီအကွက်အတွက်ကြတော့ B4 C4 ကိုတွက်ထားတာတွေ့ရမယ်နောက်ထပ်တစ်ကွက်စာအုပ်အတွက်တွက်ထားတဲ့အကွက်မှာကြည့်ရင် B5 C5 ကိုတွက်ထားတယ်သူကအလိုအလျောက် address တွေကိုပြောင်းပေးသွားတယ်အောက်ကိုတစ်ခွက်ဆင်းတာနဲ့သုံးခဲ့တဲ့ဟာတွေအားလုံးရဲ့တန်ဖိုးတွေကိုအလိုအလျောက်ပြောင်းပေးသွားတယ်ဒါလေးကိုသတိထားမိဖို့လိုတယ်ဒါလေးကိုသတိမထားမိရင်တောက်လျှောက်သူက automatic ပြောင်းသွားတယ်ကိုကမပြောင်းစေချင်တဲ့ဟာကြရင်မှားသွားတတ်တယ်ဒါကိုဥပမာအနေနဲ့ဗာပြောမလဲဆိုင်ကနေပြီးတော့ store ဆိုင်ကနေပြီးတော့အကြောင်း30ရာခိုင်နှုန်းလျှော့ပေးတယ်ဆိုပါစို့30ရာခိုင်နှုန်းလျှော့ပေးတယ်ဆိုရင်တန်ဖိုးရဲ့မူလတန်ဖိုးရဲ့80ရာခိုင်နှုန်းကိုပဲသူကယူတော့မယ်80ရာခိုင်နှုန်းကိုပဲယူမယ်ဆိုရင်ရှယ်တန်5ချောင်းကို2ကျပ်ဈေးနဲ့ဝယ်တယ်30မကျတော့ဘူးပေါ့ဒါဆိုရင်ဘာဖြစ်မလဲ80ရာခိုင်နှုန်းနဲ့ထပ်ပြီးမြောက်ထည့်ပေးရမယ်မြောက်80ရာခိုင်နှုန်းကိုထည့်လိုက်မယ် enter ခဲတဲ့အတွက်ကတော့ဒီမှာတန်ဖိုးလျှော့ပြီးသွားပြီဘောပင်နဲ့စာအုပ်အတွက်ကမလျှော့ရသေးဘူးဒါဆိုဒီမှာတွက်ပြီးသွားပြီဒီမှာတွက်ပြီးသွားပြီအပေါ်ဆုံးတက်တွက်ပြီးသွားပြီဆိုရင်ထုံးစံတိုင်းဒီကနေအောက်ကိုဒီလိုဆွဲချပြီးတော့တွက်မိကြမယ်အဲ့လိုတွက်တဲ့အခါကျတော့ဒုတိယအကွက်မှာတွက်လို့မရတော့ဘူးဖြစ်သွားတယ်တတိယအကွက်မှာတွက်လို့ရတယ်ဒါပေမဲ့ဒါမို့မှန်မှာမဟုတ်ဘူးဘာဖြစ်လို့လဲဆိုတော့ formula အသုံးလွဲနေလို့ပဲဒါဆိုရင်ဘာတွေလွဲနေလဲသိချင်ရင်ဒီကအခုမြင်နေရတဲ့ကိန်းဂဏန်းတွေကို formula တွေနဲ့အစားထိုးပြီးကြည့်ချင်တယ်ဆိုလို့ရှိရင် keyboard ပေါ်မှာ control ရဲ့ open code တွဲပြီးရိုက်ပါ open code ဆိုတာကတော့ number 1ရဲ့ရှေ့မှာရှိတယ် escape ရဲ့အောက်မှာရှိတဲ့ gate ကြီးဖြစ်ပါတယ် control နဲ့ open code နဲ့တွဲပြီးရိုက်လိုက်လို့ရှိရင်ဒီ Excel sheet ပေါ်မှာ spreadsheet ပေါ်မှာရေးထားတဲ့ကိန်းဂဏန်းတွေကိုမဟုတ်ဘဲနဲ့ formula တွေကိုသူကအဓိကပြပေးသွားမှာဖြစ်တယ် pencil တွက်တဲ့အကွက်မှာကြည့်လိုက်ရင် B3 C3 D1 မှန်တယ် D1 ဆိုတာကဒီ 0.7 တနည်းအားဖြင့်80ရာခိုင်နှုန်းရှိတဲ့အကွက်ကိုသူအသုံးပြုသွားတယ် D ဆိုတဲ့ column နဲ့1ဆိုတဲ့ row နဲ့စုံတဲ့နေရာအောက်ကိုဆွဲချလိုက်တဲ့အခါမှာဘောပင်တွက်တဲ့အခါသူ D2 လို့ပြောင်းပြီးသုံးလိုက်တယ်စာအုပ်တွက်တဲ့အခါ D3 လို့ပြောင်းပြီးတွက်လိုက်တယ် D2 ဆိုရင်ကြတော့80ရာခိုင်နှုန်းဆိုတဲ့ဟောဒီအကွက်မဟုတ်တော့ဘူး amount ဆိုတဲ့စာသားကြီးဖြစ်သွားပြီD3 လို့ဆိုရင်ကြတော့ဟောဒီ pencil အတွက်ကြာသင့်ငွေ amount ဖြစ်သွားပြီဆိုတော့ဒါမှားနေပြီပေါ့ဒါဆိုလို့ရှိရင်ပုံသင်နည်းတွေကိုမကြည့်ဘဲနဲ့အဖြေတွေကိုပြန်ကြည့်ဖို့ရအတွက် control နဲ့စောစောကပြောတဲ့ open code key ကိုပြန်နှိပ်လိုက်အဲ့တော့ပထမခွက်ကတွက်ထားတယ်မှန်တယ်ဒုတိယခွက်ကတွက်လို့ကိုမရဘူးဘာဖြစ်လို့တွက်မရလဲဆိုရင်ဒီ amount ဆိုတဲ့စာသားကြီးကိုထည့်မြောက်ထားလို့တတိယခွက်ကတွက်ထားတယ်ဒါပေမဲ့ D3 ဖြစ်နေတယ်ဟောဒီတန်ဖိုး
မဟုတ်တဲ့တန်ဖိုးယူပြီးတွက်ထားတာဖြစ်တဲ့အတွက်ဒါပုံသင်နည်းအသုံးမှားတယ်လို့ပဲပြောရမယ်အဲ့ဒီတော့ဒါဆိုရင်ဘာလုပ်ရမလဲနေရာတစ်ခါမှာဒီမှာ D1 ကနေပြီးတော့အောက်ကိုတစ်ခွက်ပြောင်းရင် D2 D3 နဲ့ပြောင်းသွားတယ်မပြောင်းစေချင်ဘူးဒီ90ရာခိုင်နှုန်းလေးကိုပဲအမြဲသုံးစေချင်တယ်ဆိုရင်ခု D1 ကိုမြောက် D1 ကိုပြောလိုက်တဲ့အခါမှာ D ရဲ့ရှေ့မှာဒေါ်လာဆိုင်လေးတစ်ချက်ရိုက်မယ်1ရဲ့ရှေ့မှာဒေါ်လာဆိုင်လေးတစ်ချက်ရိုက်လိုက်မယ်ဆိုရင်ဒါဆိုလို့ရှိရင်သူ့ရဲ့တန်ဖိုးက D1 ကိုပဲသုံးတယ်အောက်ကိုဆွဲချတဲ့အခါမှာလေသူ့ကိုမပြောင်းမလဲတောက်လျှောက် D1 ကိုပဲသုံးပါဆိုတဲ့အဓိပ္ပာယ်ဖြစ်သွားတယ်အဲဆိုဆွဲကြည့်လိုက်ရအောင်ဆွဲကြည့်လိုက်တဲ့အခါကျတော့4နဲ့5နဲ့မြောက်တယ်4 5 4 20မရပဲနဲ့30ရာခိုင်နှုန်း discount short ထားတာဖြစ်တဲ့အတွက်14ချက်ပဲဖြစ်သွားတယ်ဒီလိုပဲအောက်ကဟာကိုလည်းသူဆက်ပြီးတွက်ထားတယ်မှန်လားမှားလားကြည့်ချင်ရင်စောစောပြောတဲ့ control နဲ့ open code key နဲ့ open ရိုက်ကြည့်လိုက်မယ်ဆိုရင်ဒီ B4C4 ဆိုတာဟောဒီ quantity နဲ့ price နဲ့မြောက်တယ်နောက်တော့90ရာခိုင်နှုန်းဆိုတဲ့ကိန်းဂဏန်းနဲ့မြောက်လိုက်တယ်ဒီက B5C5 ဆိုတဲ့မှန်သေးတယ်ဟော90ရာခိုင်နှုန်းဆိုတဲ့ကိန်းဂဏန်းနဲ့ထပ်မြောက်တယ်ဆိုတော့ဒါဆိုအလုံးမှန်တာပေါ့ဒါဆိုလို့ရှိရင်ဒီ90ရာခိုင်နှုန်းအတွက်ကိုကနာမည်တစ်ခုပေးလိုက်မယ် percentage apply 90ရာခိုင်နှုန်းဖြစ်တယ်ဆိုတော့30ရာခိုင်နှုန်း discount ပေးထားတယ်ဆိုတဲ့အဓိပ္ပာယ်အဲ့ဒါကို sales ရဲ့ address တွေကိုထည့်ပြီးသုံးတဲ့အခါမှာအောက်ကိုဆွဲချလိုက်တဲ့အခါအောက်ကိုပဲတောက်လျှောက်တစ်ခွက်တစ်ခွက်တန်ဖိုးတွေပြောင်းသွားတာမျိုးကို relative cell reference လို့ခေါ်ပြီးတော့မပြောင်းမလဲဒီတစ်ခွက်ထဲကိုပဲတောက်လျှောက်သုံးတော့ဖို့ရအတွက်အသေးပေးတာကိုတော့ absolute cell reference လို့ technically ခေါ်တယ်ဒီဟာအသုံးနှစ်ခုကိုမသိဘူးဆိုလို့ရှိရင် Excel မှာ formula တွေသုံးတဲ့အခါမှာမှားတတ်တယ်အဲ့ဒါလေးကိုသတိထားဖို့လိုတယ် absolute သဘောမျိုးတောက်လျှောက်ဒီအကွက်ကိုပဲသုံးစေချင်တယ်ဆိုရင်စောစောကပြောသလို row number ဖြစ်တဲ့1 2 3တွေ column သင်္ကေတဖြစ်တဲ့ ABC တွေရဲ့ရှေ့မှာဒေါ်လာလေးတွေရိုက်ထည့်ပေးရမယ်ဒေါ်လာ sign လေးတွေရိုက်ထည့်ပေးရမယ်ဆိုတာကိုသိရဖို့လိုတယ်